tahun dua kami mau facility collecting saya dah macam tu tu abis ada show saya lumayan dah tinggi ni pang biar bano. Jadi mungkin lupa le season tarik hari le sih ya bano season tarik kau lupa dia yang mana season tarik le sih ya tapi air dia macam cedok bano. Oh, air lupa cedok ni ni lor mana air lupa cedok apa? การนี้ทราบอยู่เจนี่อยู่เจ้าเรื่องเนี่ยมาอยากก็ยังเชียวส่วนอยากก็ยังมาไอ้ไม่ยังบ่เนาะไม่ยังมาเชียวเนี่ยนี่อยู่เจนี่ลากูไปเรื่อยๆก็เนาะเจนี่มุ้งอ่ะอยู่ไรเด้มุ้งอ่ะชอบอยู่ไรเด้พี่ว่าคู่จ้ารอเจ้าเอาเมียมูมาตอนเด็กว่าเอาเมียมูฟัสละดีก็เลยดิ้งใส่เดิมมาเจ้าตัวเราแต่ช่วยใจดูไม่ได้ติ้งเชียวเนี่ยปังมีอยู่บ่เนาะครับผู้พิการล่าสุดเลยเจนี่อ่ะค่าแรงสูงเลยเจ้าเนี่ยป่วย ลูกพี่แต่บ่เนาะมุ้ยนี่ป่วยอยู่นี่ตายนี่เซ็นลูกพี่แต่อดีตเนี่ยก็เราได้โอ้มาในเบื้องเราจริงแค่ไหนส่งเนี่ยขาจ้าเราบ่เนาะจะนี่ไม่มาเยียร์กันเลยป่วยเลยทุกคนเราไม่รู้เลยเส้นหน้าท่าเลยบ่เนาะไอ้ลูกเส้นหน้าเรนนี่เดี๋ยวจะนี่ตีมันลูกพี่บุ๋มว่าตัวเสพยาตรงอะไรจะนี่เป็นลูกพี่ไหลผู้บ่เนาะส่วนกูดีเนี่ยกูเราจะนี่ป่วยเลยลงเลยทำไมกูเชิงอาจ้าเราเชิงกาลากาลันดีใจยาสูรุชินจะรู้ป่าป่วยมาลูกเสพ
ne mitta tin chi ni ka le di di tibat ko chain ni ame pao de bo no ame pao de sa chain ni a le bo no chain ni a le bo ko chain myaw phit twa bi bo no chain lo so chain ni a le le phit de chain ni mwe ni la le le phit de so lo tru ba ma lu chin le chain ni ne time min bi yo ဟိုဒီမှာလှူလိုက်ရအောင်ဆိုပြီးအကောင်လုံးတိုင်ပင်ကြတော့โอเคလှူကြမယ်ဆိုပြီးတော့လှူပြတ်သွားတာပေါ့နော်ဟုတ်အခုဆိုရင်ကျတို့အသက်ရှူဆက်၃လုံးလှူဖို့အစီအစဉ်ရှိပါတယ်အခုဒီနေ့ကိုအဲမြေတာတင်ချင်းနဲ့ပေါင်းပြီးရောဂျယ်နီနဲ့မြေတာတင်ချင်းနဲ့ပေါင်းပြီးရောနှလုံးအဲပြီးရောဂျယ်နီတသက်ကတလုံးပေါ့နော်ဟုတ်မွေးနေ့လှူပေါ့အရန်အမတ်တရအရန်ဖြစ်ပါတယ်အရန်ဖြစ်ပါတယ်ဟိုပါပေါ့တော်တော်လေးဖြစ်တယ်ဒီကိုဗစ်ကအခုဆိုတစ်နှစ်လဲတော့မယ်ဟိုတစ်နှစ်လဲတော့မယ်ဆိုတော့ဟိုအချိန်လဲတော်တော်လေးယူသွားတယ်သူကဆိုတော့ဟိုဒီနှစ်တနေ့မွေးနေ့လုပ်ဖို့လဲစီစဉ်ထားတာဟာလေးလည်းရှိတယ်ပေါ့နော်စဉ်းစားထားတာပွဲလုပ်ဖို့တိအောင်မှာစဉ်းစားထားတာလေးတွေရှိတယ်ဒါပေမဲ့အဲ့ဒါလေးတွေကမဖြစ်တော့ဘူးပေါ့နော်ဟုတ်အဲ့လိုဖြစ်သွားတော့နည်းနည်းတော့မှတ်မှတ်ရရတော့ဖြစ်သွားတာပေါ့ဘလို့ဘလို့ကန်လာရလဲဝဲရလဲဘာလို့ဘယ်နေဒါအောက်ပေါ်ရလာလိုက်ကြလိုက်ကိုလိုแกเบมาเยลุไม่หอบเอาชิอลุตั้นสุดาတော့လေဒါဟိုကိုစရာကြီးလောက်တာမဟုတ်เนาะပြောပြလိုက်မယ်อลุตั้นสุดาကကိုကလူလူကျင်တဲ့စိတ်နံပါတ်တယ်ပေါ့เนาะလူကျင်တဲ့စိတ်တရာတရာစိတ်ပေါ့เนาะအဲ့ဒါ ਨੇ တကယ်อลุခံမဲ့သူကလေတကယ်လိုအပ်နေတဲ့အချိန်ဆိုပို့ပြီးတော့အဲ့ဒီอลุကပို့ထိရောက်တယ်ဆိုတော့ကိုကအရန်လူကျင်ပဲမဲ့တချို့ကတိတ်မလိုအပ်သေးဘူးဆိုရင်မထိရောက်ဘူးမဟုတ်ဘူးထိရောက်တယ်ဒါပေမဲ့လူလဲလူအပ်နေတယ်လူလဲလူကျင်နေရဆိုတာအရန်ထိရောက်တယ်ဆိုတော့တကယ်လူအပ်နေတဲ့နေရာတွေကိုထိထိရောက်ရောက်လူတန်းပြပါလို့အာလူတိုင်းမှာကတော့ဒါမသိတဲ့တရားစိတ်ဆိုတာရှိပါတယ်လို့အဲ့တော့ဟိုကက်စီနိုရဲ့ကက်စီနိုကိုလဲကက်စီနိုတယ်မှန်တိုင်းပြောရင်ဒါကတော့ကက်စီနိုကလူတိုင်းကက်စီနိုကြပါတယ်ဘာလို့ကိုကချွေးနေစာဟိုဆိုတော့ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်လူကျင်တဲ့စိတ်နည်းနည်းလေးတော့ရှိကြပါတယ်လူတိုင်းမှာလေအဲ့တော့ကိုရဲ့ဟိုတရားတလောက်တရားတရားလေးကိုဘာပြောပြောအလင်းသိတဲ့နေရာမှာဖြည့်စည်းပါတကယ်လူအပ်နေတဲ့နေရာတွေလူတန်းမှာအခုအချိန်မှာမခံစားရပေမဲ့လည်းကိုယ်ဒီမသိနိုင်တော့တဲ့အချိန်တစ်ခုမှာတော့ဒါကိုနောက်ကိုပါမှာဒါပဲရှိပါတယ်